အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒါအခုကျွန်တော်တို့ကြာပြီးနေ့မှာ Manchester United အသင်းက Leicester City ကို King Power မှာဒါနိုင်ရပြီးတော့ဒါလက်ရှိဆိုရင်ဇယားရဲ့အဆင့်5ထိတက်လာပြီရာသီစပွဲစဉ်ဒုတိယနှစ်ပွဲအပြီးမှာဇယားအောက်ဆုံးမှာရှိအဆင့်10မှာရောက်နေတဲ့ United အတွက် Liverpool ကိုနိုင်တဲ့နိုင်ပွဲကနေအားလုံးကိုထမ်းတဲ့ round ဖြစ်အောင်လုပ်ခဲ့တယ်အဓိကတော့ Manchester United အတွက်ဒါ right player တွေအသင်းမှာရလာခဲ့သလိုအသင်းရဲ့ယုံကြည်မှုကတခါလေကြတော့လည်းစမ်းကြည့်တယ်နော်သူတို့ရဲ့မဟာပြိုင်ပတ်ဒီဘယ်လိုပြောမလဲ Liverpool ကို England Derby မှာနိုင်လိုက်တာကအသင်းတစ်ခုလုံးရဲ့ဒါ mentality စိတ်ပိုင်းဆိုင်ရာအများကြီးပြောင်းလဲသွားတယ်ဆိုတော့အဲ့ Old Trafford နဲ့ Old Trafford က Liverpool နဲ့ပွဲကျွန်တော်တွားကြည့်တဲ့အခါမှာပြည်သက်တည်ရဲ့ယုံကြည်မှုနောက်ပြည်သက်တည်ရဲ့အသင်းပေါ်ဒါအဲ့နိုင်ပွဲကဘယ်လောက်ထိပြောင်းလဲသွားတယ်ဆိုတာအရင်သိတာတယ် Manchester United ကအခုဆိုရင်ဒါပွဲစဉ်2ပြီးမှအဆင့်20ဖြစ်နေတဲ့အခြေနှစ်ပွဲရှုံးနေရကနေအခုပွဲစဉ်5အပြီးမှရပ်ပတ်6မှတ်နဲ့အဆင့်ဒါဘယ်လိုပြောမလဲ၅ထီတက်လာတယ်ခုလက်စာဆိုရင်ဒါသူတို့တမိုင်းတလျှောက်မှာ၄ပွဲစတိုက်2019ခုနှစ်နောက်ပိုင်းမှာရှုံးနေတကယ်ကိုစိတ်ပြက်စရာအနေအထားမျိုးရှိတယ်ဒါဒီနေ့ပွဲမှာဆိုရင်အခု Manchester United ကဒီချီချူရမယ်ကစားမှာတော့အခုဒါကျွန်တော်တို့ပထမပိုင်းမှာဆိုကျွန်တော်သဘောကျတာကဒီ Anthony Elanga ပေါ့လေ Leicester Kansas ကJustin ကိုတော်တော်ကို pressure ပေးနိုင်တယ်။သူ့ကြောင့်လေအဲ့ James Justin လုံးဝမတက်နိုင်သူတော်တော် pressure ပေးထားတယ်။ Leicester တော့တပွဲလုံးမှာ chance တွေနဲ့ဒါပွဲပိကန်ဒီမှာ Castagna တလုံးရတယ်ဗျာ။ဒီ James Madison တခါဒီ free kick ကံလို့ကိုယ်မှစေ့သွားတလောက်ပဲ။ဒီ Manchester United ကခန်စစ်က Lisandro Martinez ရဲ့ Diego Dalot ရဲ့ Tyler Malacia ရဲ့ဒီတစ်ဖက်ကဒီဘယ်လိုပြောမလဲသူ Rafael Varane တော်တော်ကို solid ဖြစ်တယ်တည်ငြိမ်ငြိမ်ပဲသူတို့ pressure လည်းလုံးဝမရှိဘူးဘာလို့ Leicester ရဲ့တိုက်စစ်ကူကဘာအသက်မှကိုမရှိတာတကယ်ပဲ Jamie Vardy ဆိုရင်ဒါ Lisandro Martinez တစ်လုံးလားပဲဘလုံးပေးမှတယ်ကျန်တာတွေကသူဝင်တဲ့အပိုင်းမှာရော definition ပိုင်းရောတော်တော်လေးတည်ငြိမ်တယ်အဓိကတော့ Rafael Varane နဲ့သူ့ရဲ့အတွဲကတဖြည်းဖြည်းနဲ့ယုံကြည်မှုရလာတယ်ရလာတဲ့အတွဲကြောင့်ခံစစ်ပိုင်းမှာအထူးဖြင့် Varane ဆိုရင်လည်းတော်တော်လေးကို cover လုပ်တယ်တချို့လုံးနေကျွန်တော်လွတ်သွားပြီလို့ထင်တယ်လုံးတွေမှာ Rafael Varane ကတော်တော်လေး cover လုပ်နိုင်တယ်လို့ဒါလက်ရှိမှာလည်း Manchester United ကအခုဒါတော်တော်ကိုဒါတည်တည်ငြိမ်ငြိမ်ကစားနိုင်တယ် performance ရ Leicester ရဲ့ဒီအခြေအနေကြောင့် Manchester United က next gear တော့ထုတ်ဆရာမလို့ဘူးတာမန်လေးပဲအေးအေးဆေးဆေးထိန်းသွားတယ်တခုပဲပေါ့လေ Manchester United ပြေးသက်ဒီတိတ်အားမရတဲ့အချက်ကဘာလဲဆိုတော့နောက်တကိုးသွင်းပြီးတော့ပွဲကိုဖျက်လိုက်ရမှာလေဆိုတော့နောက်တကိုးကသွင်းလိုက်လို့ရှိရင်ဘာမှကိုဒီစိတ်ပူစရာတော့မရှိဘူးဘာလို့ဆိုတော့ပွဲပြီးကနေကျမှ Leicester ကဘောလုံးလေးနည်းနည်းရပြီးတော့လောင်းဘောလေးတွေထောက်ပြီးတော့ Clichy ရဲ့နာချူရှိကနေဒါဒီတွဲလုံးလေးတွေကနေကိုးရနိုင်မဲ့ chance လေးဆို half chance လေးဆိုစပြီးခွန်းတီးတယ် Ronaldo ဝင်လာတယ် Ronaldo ဝင်လာတဲ့ခါမှာတော်တော်လေး movement တွေကောင်းတယ်သူ chance နှစ်ချိန်လောက်လေဒါ chance တစ်လုံးက bicycle kick တစ်လုံးကစ်တယ်နောက်တစ်လုံး wide ကန်သွားတဲ့နှလုံးရှိတယ်ဗောလေ Rashford တော့မှအဲ့လောက်ကြီးမရဘူးဒါ Ronaldo ဝင်လာတဲ့ခါမှာ Ronaldo တိတာတယ်ဗျသူ့ရဲ့ movement တွေအသက်အရွယ်ရနှေးကောင်းနှေးနိုင်တယ်ဒါပေမဲ့ဘယ်လို position မှာ तू ဘယ်လိုပြေးရမယ်ဘယ် position မှာ तू နေရမယ်ဆိုတော့ကောင်းကောင်းသိတယ်လက်စာအတွက်တော့ကျွန်တော်တို့ဒီပုံစံကြည့်လို့ရှိရင်လက်ရှိအခြေအနေရတော့ဒါ Brandon Rodgers မချောင်ဘူးဒီ Scott Parker ပြီးတဲ့အခါမှာဒါ तू အတွက် तू တောင်နောက်တစ်ယောက်ဖြစ်သွားနိုင်တယ်ဒါ Lisandro Martinez ဆိုရင်ဒါဒီလက်ရှိဒီ Orchestra အတွက်မှာဆိုရင်ဒါ Manchester United ရဲ့ concept မှာ passing အများဆုံးဘောလုံး recover အများဆုံးနောက်တစ်ခုက clearance အများဆုံးလုပ်တယ် shot block တွေလည်းတော်တော်လေးလုပ်တယ်လက်ရှိမှာတော့ဒါ interception တော်တော်များများလည်းလုပ်တယ် so Martinez ကတော့တပွဲနဲ့တပွဲ control ကောင်းလာတော့အခုဘာသွားတွေ့လဲဆိုတော့ကျွန်တော်တို့ Argentina လေးဝင်စဉ်အသေးတော့အများကြီးယုံကြည်မှုရှိလာတယ်တော်တော်လေးကိုကောင်းတော့နောက်ဒီဘာကြောင့်ဒီ Carlo Casemiro မဆလဲတော့မသိဘူးဒါသူတို့ဒါတဖြည်းဖြည်းနဲ့တော့အသင်းရဲ့ချီစွမ်းကောင်းတဲ့အသင်းကိုရဲ့အသင်းကိုပဲမဖြတ်ချင်တာပဲဒါပေမဲ့ United လွယ်လွယ်ကူနိုင်သွားတယ် Leicester တော့တကယ်ကိုဖူဝါတခါမှမတွေ့ဘူး Manchester United ကဘာမှကိုလုံးဆရာမလို့ AA CC လေးနဲ့နိုင်သွားတယ် Jadon Sancho နောက်ထပ် twin ကို United AA CC နဲ့အခုအဆင့်ငါးနေရာကိုတက်လာခဲ့တယ် Leicester ကတော့တမိုင်းတစ်ချောင်းမှာအဆိုးဝါးဆုံးအခြေအနေဖြစ်တယ်လို့ Manchester United အတွက်၃ပွဲစတိုက်နိုင်ပွဲရရှိသွားတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဗျာ